အမလေအကူပေါ့နော်အမတို့ရိုက်ထားတဲ့အမတို့ဟိုဂုံကြီးကပထမဆုံးကားတော့ဒါဟိုပေါ့ပေါ့လေးပေါ့နော်ဟာဟာသားရေလိုတော့မဟုတ်ပေါ့ကွာဒီအနုပညာလောကမှာဖြစ်တတ်တဲ့သဘောလေးကိုရိုက်ထားတာပြောမယ်ဆိုလို့ရှိရင်တော့အရန်ဇလန်လေးနဲ့တက်ဇလန်မဟုတ်ဘူးတကယ်တကယ်တော့အမကြိုက်တာကြတော့အမကအသက်အရွယ်ကစကားပြောသွားလာတော့မသိဘူးပေါ့နော်အဲတခါတလေတော့ fancy ဇက်မျိုးလေးတွေကိုကြိုက်တယ်ဆိုပေမဲ့လေအဲ့လိုပေါ့နော်ဇက်အိမ်ခိုင်တဲ့ကားမျိုးလေးတွေပေါ့နော်ဇလန်အေးအေးသွားပါစေအဲ့ဒါမျိုးကိုအမကသဘောကျတယ်ပေါ့နော်ဒါပေမဲ့တခါတခါကြားလို့ရှိရင်လေကိုကြိုက်တဲ့ဟာကြီးပဲလုံနေတဲ့အခါကြားလို့ရှိရင်လေဒီပရိသတ်နဲ့ကိုနဲ့တထက်ထက်ဖြစ်ချင်မှလည်းဖြစ်လိမ့်မယ်လေအခုကအမကတော့ဥမာဟိုကိုကအရင်ပစံရှိပြီးမှကောက်လို့ရမဲ့ producer တယောက်မဟုတ်ဘူးလေဆိုတဲ့အခါကျတော့ကိုကကိုလို့ချင်တာလုပ်ပြီးတော့ကောင်းကောင်းမွန်မွန်တင်ပြနိုင်ဖို့ကကိုလက်ထဲမှာပစံရှိဖို့လည်းလိုအပ်တယ်အဲ့ဒီအတွက်ကြောင့်မလို့ပေါ့နော်အမအမတို့အဖေရှိစဉ်မှာ UKZ Production ဆိုပြီးတော့ကုမ္ပဏီလေးကိုထောင်ပြီးတော့ဖေဖေတက်ရှိထင်ရှားရှိနေတဲ့အချိန်မှာဖေဖေနာမည်နဲ့ဒီကုမ္ပဏီကနေကားလေးတစ်ကားအမြန်ဆုံးထွက်ချင်လို့အမြန်ဆုံးရိုက်လိုက်တာဒါပေမဲ့လည်းအခုကျတော့အဖေကဆုံးသွားပြီးအမတို့ကယုံမတင်နိုင်သေးဘူးပေါ့နော်စိတ်မကောင်းပါဘူးကြိုးစားပါပါအမြန်ဆုံးယုံတင်နေအောင်ဒါကြောင့်မလို့ကိုထက်အရင်ယုံတင်ခွင့်ရတဲ့သူတွေကိုလည်းအမဝမ်းသာတယ်ဘာဖြစ်လို့လဲဆိုတော့လူတိုင်းက producer တိုင်းယုံတင်နေတာပဲလေကိုကရိုက်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီအတွက်ကြောင့်မလို့အားလုံးယုံတင်ခွင့်ရတဲ့သူတွေအားလုံးအတွက်ကိုလည်းအမဝမ်းသာပါတယ်ပီတိဖြစ်ပါတယ်လို့ယုံမတင်ရတဲ့ကားလေးတွေလည်းမြန်မြန်တင်နိုင်ပါသေးလို့ဆုတောင်းပါတယ်နှစ်နှစ်ကျော်လောက်ကြာပြီ။အဲ့လိုလဲဆိုတော့ပြောမယ်ဆိုရင်မလင်းတို့ကရိုက်တုန်းကကိုလူမင်းကဒီရွှေရှင်စီယုံမှာဥက္ကဋ္ဌအမတို့ကမှဥက္ကဋ္ဌအနေနဲ့ရိုက်ထားတာ။အခုဆိုရင်ဥက္ကဋ္ဌဘယ်နဲ့ဆက်တောင်ရှိသွားရည်မသိဘူးပေါ့နော်။အမတို့ကယုံမရတဲ့ဒီမှာဒီယုံတင်စနစ်မှာနှစ်ခုရှိတယ်လေ။တန်းစီရှိတယ်စိတ်ကြိုက်ရှိတယ်။ဆိုတော့တန်းစီတမားကတော့စောင့်နေရမှာပဲ။စိတ်ကြိုက်ထဲမှာမှတော်သိန်းကိုကြိုက်တဲ့ဟာနဲ့အရန်ကြိုက်တဲ့ဟာနဲ့တော့ကွာမှာပေါ့လေ။ဆိုတော့အမားတို့လည်းဒါအမှန်တိုင်းပြောရင်တော့ကိုလည်းစိတ်ကြိုက်ရွေးတဲ့အထဲမှာပါပါပါတယ်။သို့တော်လည်းပေါ့နော်ကိုထက်ကောင်းတဲ့ကားတွေများနေလို့လို့ပဲထင်ပါတယ်။ဟာအမားတို့ပေါ့နော်အမားတို့ကားဒါပထမဆုံးကားဖြစ်တဲ့အခါကျတော့အတက်နိုင်ဆုံးအမအိုက်တာတော်တော်များများလေးတုံးထားတယ်။မင်းသားဆိုရင်ကိုလူမင်းပါမယ်ပြည်တီပါမယ်နောက်ပြီးကြတော့ဦးကျော်သူပါမယ်ကိုနေမျိုးအောင်ပါမယ်။နောက်မင်းသမီးကဦးဝဲရဲ့မခိုင်လေးရဲ့နော်အော်လူရှင်တော်တွေကြတော့ကိုကျော်ထူးကိုခင်လိုက်ဦးအရိုင်းပေါ့နော်။နောက်အဲ့ဒီထဲမှာပါတဲ့အိုက်တာတွေအားလုံးနဲ့ပတ်သက်တဲ့တကယ် real family အစ်စ်တွေကိုလည်းအမသုံးထားပါတယ်။နောက်ဥမာခုနလည်းအမပြောခဲ့ပြီးပါဥမာကိုခင်လိုက်ဆိုလို့ရှိရင်လည်းသူ့တငယ်ချင်းကိုသုံးမယ်ဆိုရင်ကိုထင်းတောင်ဦးရိုင်းဆိုရင်လည်းဦးစာကနာပေါ့နော်။ကိုကျော်ထူးဆိုလို့ရှိရင်လည်းဦးအေယာတကယ်ပေါ့နော်။သူတို့အပြင်မှာဖြစ်တတ်တဲ့သဘောလေးတွေကိုပဲဒီကားလေးရပေါ့နော်။ပေါ့ပေါ့ပါပါအပျော်လေးနေနဲ့အဲ့လိုမျိုးရိုက်ထားတဲ့ကားလေးပါ။တကယ်လို့ပေါ့နော်။အမတို့နောက်တကားဒုတိယကားရိုက်မယ်ဆိုရင်တော့မှပဲဒီလောက်အိုက်တာဆုံဆုံသုံးနိုင်မှာမဟုတ်ဘူး။လို့လဲဆိုအိုက်တယ်ရက်လည်းအခုလက်ရှိမှာတကယ်အလုံးလုံးနေရတဲ့သူတွေဖြစ်တဲ့အခါကျတော့အမတို့မောက်ဆင်းရိုက်ဖို့အတွက်ကိုအိုက်တရက်ကိုတော်တော်လေးခေါင်းစားပြီးတော့ခေါင်းစားပြီးလှုပ်ရတာပေါ့နော်ဆိုတဲ့အခါကျတော့အတက်နိုင်ဆုံးတော့ကြိုးစားထားပါလေဒါကြောင့်မလို့ပြိသက်ကြီးကအဖေပါလို့အမကဒီကနေပြောစင်ပါတယ်ညော်လေးထားလဲဆိုလေညော်တော့မညော်လင်းရဲဘူးစိတ်ထဲမှာတော့ဗောနော်ကိုယ့်ရဲ့ပထမဦးဆုံးကားလေးဖြစ်တဲ့အခါကျတော့ပြိသက်ကိုဗောနော်ကိုချပြနိုင်တဲ့ဥစ္စာကိုအပြေအဝချပြခြင်းတယ်ဗောနော်ပြိသက်အပေါ်မှာပဲစေနာထားပြီးတော့လှုပ်ထားတယ်ဒါကြောင့်မလို့စေနာထားရင်တော့အမရောင်ပြန်ဟက်မယ်လို့ပဲထင်ပါတယ်ညော်လင်းချက်ထက်ရောင်ပြန်ဟက်တဲ့ဥစ္စာလေးကိုပဲစောင့်ကြည့်တာပါခုနကပြောသလိုဗောနော်ဒါအမဒီ producer လုပ်တယ်ဆိုလို့ဒါပူဝင်လင်းပြောတာလေကိုအရင်ပစံရှိလို့မှဒီဟာကိုထားလို့တာမဟုတ်ဘူးဒီအနုပညာအလုပ်ကိုအရင်ကဝါသနာပါတာအဲ့အတွက်ကြောင့်မလို့ပေါ့နော်ကို့အနေနဲ့ကကြတော့အိုက်တာဖြစ်ဖို့အချိန်ကြတော့အမကအသက်ရွယ်ရစကားပြောနေတဲ့အခါကျတော့ဥမာအမမင်းသမီးလည်းမဖြစ်ဘူးစကောစကားဖြစ်နေအမေလည်းမဖြစ်နိုင်ဘူးဆိုတဲ့အခါကျတော့အမနဲ့ကဇက်ကအရင်ရွေးသွားပြီလေကိုကလည်းဒီအနုပညာအလုပ်ကိုအရင်လှုပ်ချင်တယ်ဆိုတော့ဘာရှိလဲဒါ producer ရှိရဲ့အဲ့အတွက်ကြောင့်မလို့ကိုလည်းကိုလှုပ်ချင်တဲ့အလုပ်ကလေးကိုလည်းပေါ့နော်အဲ့လိုမျိုးလေးလှုပ်ချင်တယ်ဆိုပြီးတော့လှုပ်တာအဲ့အတွက်ကြောင့်မလို့ဒီအလုပ်ကနေမှဒီအဆင်ပြေတော့မှအမကနောက်တစ်ခုထပ်လုပ်နိုင်မှာလေအခုကဒီဟာတော့မှပဲတင့်နေရဲ့ဆိုတဲ့အခါကျတော့ကိုမှလှုပ်ချင်တဲ့စိတ်သာရှိတယ်အနောက်ကလိုက်မဲ့ကမရှိသေးဘူးဆိုတော့စူးစမ်းအောင်ပါ